ရန်သူစစ်စစ်ကြီးကိုမိတ်ဆွေဖြစ်လာနိုင်မယ်တို့လို့မျော်လင်းမျော်လင်းနဲ့ရန်သူကိုမိတ်ဆွေဖြစ်လို့ဒီတော်လိုင်းကြီးဖြစ်လာတယ်တော်လိုင်းကြီးဖြစ်လာတော့မိတ်ဆွေကိုရန်သူဖြစ်လို့ရန်သူတင်လို့ကြားတယ်နော်ကိုရင်ချက်ကြီးတို့တော့မှတချို့ကတော်လိုင်းကြီးရဲ့ရန်သူဖြစ်နေတာဟာဟာဟာရရအဲ့ဒါအကြီးကြီးဆုံးပဲအလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်သူတင်ကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel ကို subscribe လုပ်ထားဖို့တောင်းဆိုပါစေ။နိုင်ငံရေးဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုလေးလဝေဖန်သုံးသပ်ကြပါခင်ဗျာ။အလုံးကိုထူပေးကျေးဇူးတင်ပါတယ်။တကိစ္စလို့ဖြစ်ပေါ့။တော့အခုကျနှစ်နှစ်ခွဲသုံးနှစ်ကိုကြော်လာပြီ။နှစ်နှစ်ခွဲသုံးနှစ်ဆိုတဲ့အတိုင်းတာကကျွန်တော်တို့ကအတွေ့အကြုံတစ်ခုကရပါတယ်ကျွန်တော်ကုမ္ပဏီမှာဆိုတော့ရှင်ကိုနန်းတယောက်ကတနစ်ခွဲဆိုရင်တနစ်ခွဲဆိုရင်သူတော်တော်ကြွနေသွားတယ်နော်တနစ်ခွဲဆိုလွှဲလို့ရတယ်တိတ်ပြီးစိတ်ပူစရာမလိုတော့တနစ်ခွဲဆိုလို့ရှင်တနစ်ခွဲဆိုတာနော်တိတ်ပြီးစိတ်ပူစရာမလိုတော့ဘူးလူမှလည်းခလင်းမှလည်းပဲနော်တနစ်ခွဲနှစ်နှစ်ဆိုတာဘာလို့ပြောဖြစ်လာပြီလဲလမ်းလျှောက်ပြီးဖွင့်ထားစရာမလိုတော့ဟုတ်တယ်နော်အဲ့တော့အချိန်ကာလအဖြစ်တနစ်ခွဲနှစ်နှစ်ဆိုတာကเนาะလမ်းကြောင်းတစ်ခုကိုရောက်ဖို့အတွေ့အကြုံတစ်ခုအပေါ်မှာเนาะအတွေ့အကြုံတစ်ခုအပေါ်မှာမကျွမ်းကျင်သည့်တန်အောင်เนาะမကျွမ်းကျင်သည့်တန်အောင်เนาะအသုံးချနိုင်တဲ့အဆင့်တစ်ခုကိုရောက်အောင်เนาะအဲ့ခါကျတော့ဆရာကတနစ်ခွဲတည်းမှာတချို့စီရီယံတွေပါဖြစ်လာလဲကိုယ်ပိုင်လုပ်ငန်းလေးတွေတည်ငင်းလာတွေ့ရတယ်เนาะကိုယ်ကတော်လိုက်ပြင်းတော့မှအရင်လုပ်ပြန်မလုပ်တော့ဘူးအဲ့ကိုယ်ပိုင်လုပ်တော့မယ်ဆိုတာမျိုးတွေရှိတယ်အဲ့လိုပဲတနစ်ခွဲကြော်နှစ်နောက်ပိုင်းရောက်လာတဲ့ခါမှာသူများစီကနော်သူများစီကအသိပြီးတော့လက်ဖြတ်မတောင်းတော့ဘူးကိုယ့်အောင်ရုံးကန်တော့မယ်ဆိုတဲ့ဥစ္စာမျိုးတွေကသူ့အောင်တချို့လဲရုံးကန်နိုင်တာအများကြီးတော့မဟုတ်ဘူးပေါ့နော်သုံးဖို့တော့ဖြစ်ရင်ရှိမယ်တစ်ဝက်လောက်ဖြစ်ရင်ဖြစ်မယ်တနစ်ခွဲတော့မဟုတ်နှစ်ဆိုတာဒီနော်ကိုယ့်ချက်တော့ဘောကိုရက်တည်ဖို့အတွက်လုံလောက်တဲ့အတွေ့အကြုံဖြစ်တယ်ဒီလိုပဲအစိုးရလည်းဒီတိုင်းပဲအစိုးရတစ်ခုအတွက်လဲတနစ်ခွဲနှစ်ဆိုတာဒီနော်အတွေ့အကြုံအားဖြင့်လုံလောက်ပြီနော်ကိုချစ်တော့ဘောကိုရှောက်နိုင်တဲ့အတိုင်းတာတစ်ခုကိုရောက်ပြီလို့တွေ့ရတယ်နော်အဲ့တော့တော်လိုင်းကြီးကိုကျွန်တော်တို့ကနော်ငကိုတဲ့အတိုင်းကျွန်တော်ယုံကြည်ချက်ကကိုယ့်အကူကိုပြီးတက်ရမယ်ဘယ်သူမှအမကိုနဲ့လို့ကျွန်တော်ပြောခဲ့အဲ့တော့သူများကိုအားကိုးနေတဲ့တော်လိုင်းကြီးကကြာနေမှာဖြစ်ပြီးတော့ကိုယ့်ကိုယ်ကိုအားကိုးလိုက်တာတစ်ပြက်နဲ့ငါတို့တော်လိုင်းဘယ်တော့ပြီးမလဲဆိုတဲ့ဥစ္စာကိုကိုကိုတိုင်းယုံကြည်ပြီးတော့ကိုကိုတိုင်းမြင်သွားလိမ့်မယ်အဲ့ဒါအဓိကပဲနော်ဒါတနစ်ခွဲနှစ်နှစ်ဆိုတာလုံလောက်တဲ့အတွေ့အကြုံတစ်ခုတည်းလုံလောက်တဲ့အခြေအနေတစ်ခုဖြစ်တယ်လို့ကျွန်တော်ကလည်းယုံကြည်တယ်အဲ့တော့ဒီနေ့နော်ဒီနေ့ဒီတော်လိုင်းနဲ့ပတ်သက်ပြီးတော့လူတွေကတော့အမြင်မျိုးမျိုးပေါ့ဗျာအမြင်မျိုးမျိုးရှိကြတာပေါ့နော်ကြားရမှာကွဲကြပြောကြတာတွေသဘောထားမတိုက်ဆိုင်ကြတာတွေဆွဆွဲကြတာတွေမျိုးစုံပဲတနည်းခွဲနည်းနည်းဆိုတာလူတရားကိုသုံးတတ်လို့ရပါတယ်နော်အဲဘယ်လိုပြောရအောင်လို့ရှင်ခွာလောက်ပေါ့နော်တာမန်အဖြစ်80 90ရာလောက်နော်80 90ရာလောက်သုံးတတ်လို့ရဒီလူကဖောက်ပြန်မဲ့လူလားဒီလူကပြည်သူဘက်ကယက်တီမဲ့လူလားဟုတ်တယ်နော်ဒီလူကတကယ်ဥဆောင်နိုင်မဲ့လူလားဒီလူကအပြောနဲ့အလုပ်နဲ့ကြိုက်သလားဆိုတာတနစ်ခွဲနှစ်နှစ်အနေထားမှာတန်လျာဖြစ်စရာလုံးဝသုံးသပ်လို့ရအဲ့တော့လက်ရှိတော်လည်းအခြေအနေကလည်းတနစ်ခွဲနှစ်နှစ်နောက်ပိုင်းမှာเนาะတစ်ဖက်မှာအကျက်ကိုပြုတ်ကွဲပြစီနေတဲ့ဥစ္စာတွေကမြင်ရတာပဲကိုနိုင်မယ်ဆိုတဲ့အနေထားတွေကနှစ်နှစ်ဝန်းကျင်ရဲ့နောက်ပိုင်းမှာတိတာပေါ်ထွက်နေရပဲเนาะအဲ့တော့ကျွန်တော်တို့ကဒီတော်လိုင်းရကเนาะတနည်းခွဲနှစ်နှစ်ရဲ့နောက်ပိုင်းမှာကျွန်တော်တို့ကကျွန်တော်တို့လူတိုင်းလူတိုင်းမှာရရှိကြတဲ့အတွေ့အကြုံတွေကเนาะဒီတော်လိုင်းရဲ့ဘယ်သူနိုင်မလဲဆိုတာခံမှန်းဖို့ဒီတော်လိုင်းရဲ့မှာဘယ်သူကတစ္ဆပေါက်လဲဘလူကသစ္စာရှိတဲ့လူလဲဘသူကပြည်သူဘက်ကယက်တီမဲ့လူလဲเนาะဘသူကအချောင်ချောင်နေတာလဲเนา
တတူကအရေးချုပ်လဲတတူကဘောမှလဲဟုတ်ပြီနော်ပေါ်ဒီပါပြီတိတာပြီညကိုပြည်တန်းနဲ့ကိုသာတိုင်ကြနော်အဲ့လိုလေးပဲကျွန်တော်ပြောချင်တယ်အဲ့တော့လက်ရှိအနေထားကနော်ကျွန်တော်တို့ကစီရေးရနော်စီအထူးသဖြင့်ကျွန်တော်တို့ကစီရေးရပါလေစီကိုရောက်တယ်သို့တော့ဗယ်နီးနဲ့ရောက်တာလဲဆိုတာကြတော့တခုတည်းသောခုနကကွန်မန့်ပေါ့အချင်းရောကွန်မန့်ပေါ့တခုတည်းသောဥစ္စာမှုရဲ့နောက်ကနေရောက်တာတော့မဟုတ်ဘူးဒီဘယ်လိုပြောရမလဲဆိုတာကြတော့ဒီကြော်လိုင်းရဆက်ရရပြညတ်တော်ရတတ်တယ်ပါတွေ့တိုင်းမှာခေါက်ပါလေခေါက်နေရအများကြီးပဲတွဲရမြားတော့ခေါင်းတရားများတယ်တွဲတိုင်းမှာခေါင်းပါတဲ့ဟာကြောင့်ဒါဒီတရားခေါင်းတွဲတော်တော်ရဆွဲနေတာပုံပဲနဲ့ခေါင်းတွေအများကြီးကနော်ခေါင်းတွေအများကြီးကမောင်းနေတာဖြစ်တယ်အဲ့လိုဖြစ်တဲ့အတွက်ကျွန်တော်တို့ကဒီပွဲကမပြီးစရာအကြောင်းတော့မရှိဘူးနော်မပြီးစရာအကြောင်းတော့မရှိဘူးရွေ့တာလေရွေ့တာနော်တို့တော့ခေါင်းတွေများလို့ねအတွက်ကြောင့်တော့ခုနကပြောတာဒီ synchronization ကအားနေပါတယ်ဒီတဘောပါပဲဒါအဲ့တော့ပြညတ်သွားရတက်တက်ပါဆိုတော့ဒီတော်လိုက်မှန်ပါတယ်နော်တွေ့တိုင်းမှာခေါင်းပါတယ်တွေ့တိုင်းမှာခေါင်းပါရတဲ့ကြောင့်ခေါင်းကတကောင်နဲ့ဥဆောင်တာမဟုတ်ခေါင်းတွေအများကြီးဥဆောင်လို့ဖြစ်တယ်နော်အရာအလုံးမှာအားနေချက်နဲ့အားသာချက်ဆိုတာရှိတယ်အဲ့တော့အားသာချက်ကတွေ့တိုင်းမှာခေါင်းပါအာနေချက်ကခေါင်းတွေအများများနေတာနော်ဒါလေးပါပဲအဲ့ခါကျတော့အမြဲတမ်းဘောတော့အမြဲတမ်းတော့ကိုစုတ်ကင်ထားရမယ်ကိုအမြဲတမ်းစုတ်ကင်ထားရမယ်အယူဆအတွေ့အကြုံတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတာကြတော့ကာယကံရှင်ကအရေးကြီးဆုံးပဲဟုတ်နော်လူတစ်ယောက်ကလူတစ်ယောက်ကိုပြောင်းလဲပြစ်လို့မရဘူးမိဘကလည်းသားသမီးကိုပြောင်းလဲပြစ်လို့မရဘူးဆရာကလည်းတပည့်ကိုပြောင်းလဲပြစ်လို့မရဘူးတငယ်ချင်းကလည်းတငယ်ချင်းကိုပြောင်းလဲပြစ်လို့မရဘူးကာယကံရှင်ကိုယ်ကံကပြောင်းလဲခြင်းစိတ်ရှိမှရတယ်နော်ကာယကံရှင်ကယုံကြည်မှကာယကံရှင်ကိုယ်ကံကအောင်မြင်ခြင်းစိတ်ရှိမှကာယကံရှင်ကိုယ်ကံကနော်သူကိုယ်ကံကြိုးစားအားထုတ်မှအရာအလုံးကနော်အောင်မြင်မှုရှိရောက်အဲ့တော့ဒီနိုင်ငံရေးဆိုတာကလည်းเนาะပြည်သူတယောက်ချင်းစီเนาะပြည်သူတယောက်ချင်းစီရဲ့အရေးဖြစ်တဲ့အတွက်ပြည်သူတယောက်ချင်းစီကစ조사အထောက်မှသာလျင်เนาะဒီတော်လိုင်းရဲ့အရေးတစ်ခုရောက်တာဖြစ်တယ်ဒါကြောင့်မလို့ပြည်သူသားအဓိကပြည်သူသားအဓိကဆိုတာအဲ့အတွက်ကိုကခုနန့်စီရလာဖြစ်တယ်เนาะအဲ့တော့ဗာလဲကာယကံရှင်ကအရေးကြီးဆုံးเนาะဒီနိုင်ငံရဲ့ကာယကံရှင်ကဗာလို့ပြည်သူတွေဒီပြည်သူတွေကအရေးကြီးဆုံးပဲเนาะအဲ့တော့ပြည်သူတွေကသူတို့ကိုယ်တိုင်ပြောင်းကျင်မှသူတို့ကိုယ်တိုင်ရေချိန်မြင့်လာမှသူတို့ကိုယ်တိုင်အယူဆအတွေးခေါ်နဲ့ကုပိတန်နဲ့ကိုတိုင်းလာမှเนาะအဲ့လိုဖြစ်လာမှသာလေဒီအပြောင်းလဲကတိုးတက်လာမှဖြစ်တယ်เนาะအဲ့တော့ဒီတော်လန်ရေးဒီဘာကြောင့်အောင်မလဲလို့ပြောရတာလဲကျွန်တော်တို့ရခံမှန်းချက်အရာခံစားမှုအရာလူတိုင်းလူတိုင်းအတီးတီးရဆရာနာရှင်ကိုမုန်းတယ်เนาะဖက်ဒရယ်ဒီမိုကရေစီကိုလိုချင်တယ်ဆိုတဲ့ဥစ္စာကကျွန်တော်တို့လူတိုင်းမှာခံစားနေရတယ်ခံစားချက်ဖြစ်တယ်ဒါကိုမြင်နေရတဲ့အတွက်ကြောင့်ပြည်သူတွေရဲ့တကယ့်လိုအပ်ချက်ဒီเนาะတကယ့်လိုအပ်ချက်ပြည်သူတွေကဒီတော်လှန်ရေးကိုเนาะတကယ့်အောင်ကျင်တယ်ဆိုတာကိုကျွန်တော်ကမြင်နေရတဲ့အတွက်ကြောင့်လဲဒီတော်လှန်ရေးကိုเนาะအောင်ကျင်မှာလို့ပြောတာအဲ့တော့ခုနကစကားလေးကိုမမိပါနဲ့နိုင်ငံရေးမှာပြည်သူအတိတ်ကဖြစ်တယ်ပြည်သူတွေကတွဲနေဖြစ်တယ်ပြည်သူတွေကတွဲနေဖြစ်တော့ပြည်သူတွေစီမှာခေါင်းတွေအကုန်ပါနေတယ်တွဲတိုင်းမှာကောင်းပါတယ်เนาะအဲ့တော့အဲ့ဒီပြည်သူတွေကဒီတွဲတွေကရွေးနေတွေကလည်းဘုံတော်လိုင်းကြီးကเนาะရွေးနေပြီးတော့အောင်မြင်တဲ့စီကိုရောက်သွားမှာเนาะအဲ့တော့ပြည်သူသားအဓိကဆိုတာနံပါတ်1เนาะလက်ခံနံပါတ်2အနေနဲ့ကခုနရောင်းမြင်ပြန်သွားတာပေါ့ဗာလဲဆိုတဲ့ခါကျကာယကံရှင်ကအရေးကြီးဆုံးเนาะကာယကံရှင်ကအရေးကြီးဆုံးဖြစ်တယ်အဲ့တော့ကျွန်တော်ကတော့ဒီတော်လိုင်းကိုစိတ်မပြတ်ပါဘူးเนาะအခြေအနေအားလုံးကဖြစ်တင်ဖြစ်တိုက်လို့ဖြစ်လာတာကြီးပဲဟုတ်ပြီเนาะအခြေအနေအားလုံးကအလကားဖြစ်လာတာမဟုတ်
ဖြစ်တင်ဖြစ်လိုက်လို့ဖြစ်လာတာဖြစ်တယ်အနှစ်90ကြာလိုက်လို့ကြာလာတာဖြစ်တယ်3နှစ်ကြာလိုက်လို့ကြာလာတာဖြစ်တယ်ဟုတ်ပြီနော်ဒီသဘောတရားဒီကြာလာတော့ပြည်သူတွေအားလုံးကနေကျင်တဲ့အတွက်ကြောင့်เนาะဒီဒေါ်လာကြီးကနိုင်ကိုနိုင်မှာเนาะ ego ပြီးမှဖြစ်တယ်အဲ့တော့ဒီဒေါ်လာကြီးကအရေးကြီးဆုံးကဘာလဲဆိုတော့ယုံကြည်မှုနဲ့ညှော်လင့်ချက်ဖြစ်တယ်เนาะဒါကြောင့်မလို့ကျွန်တော်ကကိုတက်နိုင်တဲ့ဘက်ကနေပြီးတော့ဒီဒေါ်လာကြီးကနိုင်မှာဆိုတဲ့ကိုယ့်ရဲ့ယုံကြည်ချက်ကိုပြည်သူတွေစီမှာကုဆက်ပြီးတော့ယုံကြည်သွားစေချင်လို့ခဏခဏနိုင်မှာနိုင်မှာဆိုတဲ့အကြောင်းကိုเนาะဘက်ပေါင်းဆောင်ကျွန်တော်ရှင်းပြတကယ်လည်းယုံနိုင်မယ်ဆိုတာကိုယ်ကိုယ်တိုင်ယုံကြည်နေတယ်ဒါကြောင့်မလို့ကိုယ်တကယ်မယုံကြည်ပဲနဲ့လှုပ်ဆက်ခင်းပြီးရှင်းပြရမယ်ဆိုလို့ရှိရင်လည်းကျွန်တော်မောပြီဒီချိန်ကြအောင်ကျွန်တော်မပြောနိုင်ကိုမတကယ်မယုံကြည်တာဘူးအခုကကျွန်တော်ကိုယ်တိုင်ဒီတော်လန်ရေးကိုနိုင်မယ်လို့ယုံကြည်တာဖြစ်တယ်နိုင်မယ်လို့ယုံကြည်တဲ့အတွက်ကြောင့်ကိုယုံကြည်တဲ့အတိုင်းပြည်သူတွေကိုတကယ်နိုင်နိုင်တဲ့အကြောင်းတွေကိုကြောင်းစိုးကြောင်းကျိုးဆက်ဆက်ပြီးတော့ဖြစ်နိုင်ခြင်းရှိတဲ့အကြောင်းတွေကိုဆွဲထုတ်ဆွဲထုတ်ဆွဲထုတ်ပြီးပြရမယ်နော်နောက်တစ်ခုကကိုယုံကြည်ချက်ကိုမှန်တယ်လို့ယူဆထားလိုက်နော်အဲ့ယုံကြည်ချက်ကကိုယ့်ရဲ့ယူဆအတွေးခေါ်အတွေ့အကြုံပညာဘုဒ္ဓတိုးတက်လာတဲ့အမြနော်ကိုယ့်ရဲ့ရှင်းနိုင်ခြင်းခံမှန်းချက်တွေအားဖြည့်ချင်းပြောင်းလဲသွားလိမ့်မယ်ပညာအခြေခံအတွေ့အကြုံအခြေခံဘာဘုဒ္ဓရဲ့နော်အဲ့တော့ဘာဖြစ်ဖြစ်ဘယ်သူတွေကဘာပြောပြောနော်ဘယ်သူတွေကဘာပြောပြောကိုယုံကြည်တာကိုပဲကိုသိမ့်တာပြီးလို့ရှိရင်ဖြစ်နိုင်ခြေရှိတဲ့ဥစ္စာကိုကိုယ့်ရဲ့ကိုယ်ပိုင်အယူဆအတွေးခေါ်နဲ့ပြန်ပြီးတော့တိုင်းတာပြန်ပြီးတော့ဆိုင်းစစ်နော်ဒီလိုပဲတော့အောင်အဲ့တော့သူများတွေပြောတာမှန်မှန်ဘူးငါပြောတာကြီးပဲမှန်တယ်တည်ရင်တည်းခံဆွဲမှုအဲ့လိုပဲတစ်ဖက်မှာလည်းပဲသူများတွေကဒီလိုပြောတော့ဟုတ်မှာဟုတ်ပါမလားငါထင်နေတာဟုတ်မှာဟုတ်ပါမလားဆိုတဲ့ဥစ္စာလည်းနောက်ထပ်အနေချက်တစ်ခုနော်ဒါရီကဘဝတစ်ခုလုံးဒီတိုင်းပဲကနဟိုကတော့တွန်းလိုက်ဆွဲလိုက်တဲ့ကျွန်တော်တို့ကအခြေမျိုးကြောပြတ်လာတာဟုတ်မှဟုတ်ပါမလားဟုတ်မှဟုတ်ပါမလားဟုတ်မှဟုတ်ပါမလားဆိုတာမွေးလာတဲ့ကနေပြီးတော့ဒီနေ့ဒီဟုတ်မှဟုတ်ပါမလားပဲဟမ်တကယ်ပြောတာနိဗ္ဗာန်ဆိုတာရှိတဲ့ရှိမှရှိပါမလားဟုတ်မှဟုတ်ပါမလားဟုတ်ပြီနော်ဟုတ်သွားရှိမဟုတ်သွားရှိရှစ်ခိုးလိုက်တာပေါ့နော်အဲ့လိုနဲ့ဟိုထိုင်းနိုင်ငံဘာကောကပါလဲဘာဖိဆောင်တော့မှတော်နာမည်ကြီးတယ်ဟုတ်ပြီနော်အဲ့တော့ဒီလိုပဲသွားနေကြလောကကြီးอ่ะနော်အဲ့တော့အခုလည်းပဲမျိုးစုံပေါ့ဗျာပြောတော့မပြောချင်တော့ပါနော်ဖြစ်ဖို့ရှိလို့ဖြစ်တာလို့ပဲတွက်လိုက်ပါနော်ဒါပေမဲ့ဒီအချိန်မှာတော့ဖားနိုင်ငံနဲ့ကွဲပါတယ်သူကနော်ဖားနိုင်ငံနဲ့ကွဲပါတယ်ကျုပ်ကိစ္စတွေကအချက်လည်းအပြင်တခုချင်းထောက်မပြသည့်တန်အောင်ကိုယ့်ရဲ့စိတ်ထဲကခံစားမှုယုံကြည်ချက်ကကြောက်ရွံ့လို့မရနော်တိတာနေတိတာနေအဲ့တော့စီးရင်မှာနိုင်ငံရေးမှာရန်သူရဲ့ရန်သူကကုတ်လို့ဒါတဲ့အရေးကြီးเนาะအဲ့တော့ရန်သူရဲ့ရန်သူကကိုမိတ်ဆွေမိတ်ဆွေဖြစ်ရင်မိတ်ဆွေပူပေါင်းကျွန်တော်နိုင်ငံရေးအခြေခံအဲ့ဒီလားနိုင်ငံရေးအခြေခံဘာနဲ့လာလဲဆိုတာကြောင့်ရန်သူမိတ်ဆွေခွဲတာတွေလားနိုင်ငံရေးမှာလုပ်တော့မယ်ဆိုရင်ရန်သူနဲ့မိတ်ဆွေခွဲကြတာမိတ်ဆွေကိုရန်သူထင်သေးတာရန်သူမိတ်ဆွေထင်လည်းသေးတာเนาะဒီတလိုင်းဘယ်ဆာလဲတိလားရန်သူကိုမိတ်ဆွေချင်ရာကတော်လိုင်းဖြစ်လာတာဟုတ်တယ်နော်ရန်သူမိတ်ဆွေမခွဲကြတတ်တဲ့အမှားဖြစ်တဲ့ရန်သူကိုမိတ်ရန်သူကိုမိတ်ဆွေလို့ထင်လို့ရန်သူကမိတ်ဆွေဖြစ်လာနိုင်မယ်ထင်လို့ရန်သူမိတ်ဆွေမခွဲကြတတ်လို့ဒီတော်လိုင်းဖြစ်လာတော်လည်းဖြစ်လာပြီးရခါကျတော့ဗျောင်းပြန်ပြင်းဖြစ်သွားတယ်မိတ်ဆွေကိုရန်သူထင်လို့ကြာသွားတာ
ဒါနိုင်ငံရေးအစနော်နိုင်ငံရေးအခြေခံဒီရန်သူနဲ့မိတ်ဆွေကွဲကွဲပြားပြားတိရဒါရန်သူဒါမိတ်ဆွေဒါရန်သူဒါမိတ်ဆွေပြကြကွဲပြားမိတ်ဆွေပြောင်းပြန်ပြန်ပြောင်းပြန်ပြန်တိုက်ကြည့်လိုက်အဲ့ဒါပါလဲဆိုတော့ရန်သူကရန်သူကမိတ်ဆွေဖြစ်နေဟုတ်နော်စကားစဘသူကိုတတ်ချင်နေတာလို့စကားစအရန်မောင်းပြီးတတ်ချင်နေဆိုအဲ့တူကကိုမိတ်ဆွေပဲနော်မိတ်ဆွေဖြစ်ရင်ဘာလုပ်ရမလဲပူမောင်းမယ်အဲ့တော့နိုင်ငံရေးအစဒီရန်သူမိတ်ဆွေခွဲတာဒီနိုင်ငံရေးအစဖြစ်တယ်ဒါ lesson 1 lesson 2ကဘာလဲဆိုတော့ရန်ငါစီပြရတယ်ရန်သူကိုနော်ရန်သူကိုရန်လူတို့ပြန်သူတို့သဘောထားရတယ်မိတ်ဆွေကိုမိတ်ဆွေလို့သဘောထားရတယ်အဲ့ဒါကိုရန်ငါစီပြတယ်လို့ခေါ်တယ်ခိုးဘက်ကခင်ဗျားတို့ရန်ငါစီပြတယ်ကိုယ်ကမပြတ်ဘူး။ဒါရောရန်ကားကြီးမပြတ်လို့ဒီနေ့ဒီနန်းနေရာထောင်းထောင်းလုပ်နေတာ။ဘယ်မှာလဲခင်ဗျားတို့ social punishment ။ပြောတဲ့တော်သိမကြတော့။ဟုတ်ပြီနော်။ဘာလို့သုံးနေကြလဲ။ကြားလိုက်လို့ကြား။ဘာလို့ကြားလဲ။ရန်ကားကြီးမပြတ်လို့ကြားလား။ဘာလို့ခင်ဗျားတို့ရန်ကားကြီးမပြတ်လဲ။ခင်ဗျားတို့ခေါင်းဆောင်နေတော့ရန်သူမိတ်ဆွေမပွဲကြတတ်ဘူး။ဟာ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 ။ကိုရင်ချက်ကြီးရတော့ရောပြင်းရအောင်မယ်နော်ဟုတ်လားကျွန်တော်ပြောမှားလားရန်သူစစ်စစ်ကြီးကိုမိတ်ဆွေဖြစ်လာနိုင်မယ်ဒီလိုမျောလင်းမျောလင်းနဲ့ရန်သူကိုမိတ်ဆွေထင်လို့ဒီတော်လိုင်းကြီးဖြစ်လာတယ်တော်လိုင်းကြီးဖြစ်လာတော့မိတ်ဆွေကိုရန်သူဖြစ်လို့ရန်သူတင်လို့ကြားတယ်နော်ကိုရင်ချက်ကြီးတို့တော့မှတချို့ကတော်လိုင်းကြီးရဲ့ရန်သူထင်နေတာရအဲ့ဒါအရင်ကျင်းဆုံးပဲဟဲ့အဲ့ဒါဒီကလိညာရက်ကအချစ်ကြီးဟုတ်ပြီနော်မုတ်တုံလေးလိုမြောက်ပြန်လေးလိုဟလားနော်ရာသီလေးမျိုးမဟုတ်ဘူးအများနဲ့အချင်းမျိုးတိုက်ခတ်နေမှာဟဲ့လားအဲ့လိုလူမျိုးတော့မှပြောရတဲ့အဲ့တော့ကြာမှာပေါ့တလောက်တော့နော်ကြာမှာပေါ့တော်တော်တော်လိုက်ရပြီးပါပါနော်နိုင်ကိုနိုင်ပါမနိုင်ကြအကြောင်းမရှိဘူးကျောင်းလက်ဆရာကြီးမဟုတ်ဘူးဝါနာပါလို့ပြောတာအဲ့တော့နံပါတ်1 lesson 1နော်နိုင်ငံရေးဆိုတာနော်ရန်သူနဲ့မိတ်ဆွေခွဲခြားတတ်ရတဲ့မခွဲခြားတတ်လို့ရှိရင်ရန်သူရဲ့ရန်သူကိုလိုက်ရှာရန်သူရဲ့ရန်သူကမိတ်ဆွေဖြစ်တယ်လို့နော်ရန်သူရဲ့ရန်သူကမိတ်ဆွေဖြစ်တယ်လို့လက်ခံလိုက်နောက်တစ်ခုကတော်လိုင်းရေးဆိုတာရန်ငါစီးပြရန်သူဆိုရင်တေးသေးလေးဖြစ်ဖြစ်ကြီးကြီးဖြစ်ဖြစ်ရန်သူကရန်သူပဲဖြစ်တယ်ချိုချိုသာသာပြောလဲရန်သူပဲဖြစ်တယ်ကြမ်းကြမ်းတမ်းတမ်းပြောလဲရန်သူပဲဖြစ်တယ်ဟုတ်မလားအဲ့တော့ရန်ငါစီးပြရမယ်ဒါနိုင်ငံရေးအခြေခံဖြစ်တယ်နော်အဲ့ဒီအခြေခံတွေကမနိုင်ဘူးဆိုလို့ရှိရင်ဝါတာတာဝါတာတာနဲ့ဟုတ်ပါဟုတ်ပါမလားဟုတ်မဟုတ်ပါမလားနော်ဟာငါကြီးပဲလုံးလုံးဖြစ်ပါမလားဟိုလူတိုင်မင်းကောင်းမလားဟိုလူပြန်လာဆောင်းရင်ကောင်းမလားအဲ့ဒီလိုနဲ့ဒုရစိတ်တင်နဲ့ဒုရတော့မကလို့တရိဟပေါ့ခင်ဗျာဆက်မလို့တူသွားရပြီတရိဟပါအဲ့တော့တရိဟတွေတရိဟစိတ်တင်နဲ့ဆိုလို့ရှိရင် decision making မပြတ်နော် decision making မပြတ်လို့ရှိရင်အချိန်များအဆုံးရှုံးတာပဲ opportunity လွတ်ကုန်တာဒီသဘောတရားလေးတော့ရှိတယ်နော်အဲ့တော့ဒီနေ့တော်လန်ရေးနိုင်ရမယ်အကြောင်းရင်းဒီအစကလေးကပြောတဲ့ဥစ္စာရှိတယ်ကိုတော်လို့မဟုတ်ကိုဘကရန်သူမိတ်ဆွေမခွဲခြားတတ်ဘူးဟုတ်ပြီနော်ရန်ငါစီမပြတ်တို့တော့ဗာလဲဆိုရင်ကိုဘကဆီယနာစီကိုမုန်းတယ်ဒီမိုကရေစီကိုယူချင်တယ်ဟောစန္ဒအားဖြင့်တော့ရှိတယ်တို့တော့နိပရိယအားဖြင့်တော့အဟုတ်နော်စားကျင်တာပဲတည်ရဒီမကြီးကြီးကိုစားကျင်တာပဲတည်ရဘယ်လိုတက်ခုရမလို့ဆိုမသိဟုတ်ပြီနော်အဲ့ဒီခါကျတော့ကျွန်တော်တို့နိုင်ဖို့အကြောင်းရင်းကစန္ဒာဓိပတိဆိုတော့เนาะဆေအာနာရှင်ကိုမုန်းတာနဲ့เนาะဒီမိုကရေစီကိုချစ်တာနဲ့ဒီစန္ဒာတစ်ခုပဲရှိတယ်နိပယရှိကီလိုဝတ်တော့ဒါပေမဲ့ရန်သူညံ့လို့နိုင်မှာဆိုတော့ဘာဖြစ်လဲရန်သူရဲ့
ရန်သူက generation အဖြစ်တော့ degrading ဖြစ်သွားပြီ generation ကကျဆင်းသွားပြီ generation ကကျဆင်းသွားပြီနောက်တစ်ခုကသူတို့ရဲ့လောဘဒေါသမောဟတွေကကြီးတယ်ကြီးလာနေပြီအချင်းချင်းလိန်တာလှဲ့တာเนาะဟုတ်လားအထက်ကအောက်ကိုလိန်အောက်ကအထက်ကိုလိန်ဆိုတဲ့ယဉ်ကျေးမှုရအရန်ကြီးထွားလာဇက်တူသားစားတဲ့ယဉ်ကျေးမှုကလည်းအရန်ကြီးထွားလာဒါကိုသူတို့ break အုပ်လို့မရတော့ဟုတ်ပြီเนาะအကုသို့အာကြည့်သွားပြီယန္တုဘက်ကယန္တုဘက်ကအကုသို့အာကြည့်သွားတဲ့အမြပညာရှိနေတော့အဲ့ရှိတဲ့ပညာသုံးလို့မရတော့เนาะယန္တုကအကုသို့အာကြည့်သွားတဲ့အတွက်ကြောင့်ရန်သူကရှုံးတာရှုံးတာရှုံးမှာသူကဂုတတိလဲအကုသို့အာကြည့်နေတော့နော်အဲ့ဒါဒါအကြောင်မလို့ကျွန်တော်တို့ကသူညံ့လို့နိုင်မှာဆိုတော့အကြောင်ပြောတာခုမကတော့လောက်ပဲရမှာပဲနော်ပြောရမှာပြောလဲပြောခြင်းလဲပြောလဲပြောလို့ကမထွက်ဘူးเนาะဆောက်လဲမပြောခြင်းဘူးเนาะနိုင်မဲ့အကြောင်းပြောတာလဲထက်နေပြီเนาะအဲ့တော့လက်ရှိတော်လိုင်းအခြေအနေကဘယ်ခီးကိုရောက်ပြီးတော့ဆိုတော့နှစ်ဖက်လုံးက break အုပ်လို့မရတဲ့အခြေအနေရောက်သွားပြီเนาะဒီတော်လိုင်းကဆက်ပြီးရွေ့နေမှာပဲစီလှုပ်ရှားမှုတွေကတိုင်းဆက်သွားနေမှာပဲတို့တော့ကျွန်တော်တို့ကချင်းရကွန်မန့်ကိုတိတိကျကျမလုပ်နိုင်ဘူးဆိုလို့ရှိရင်တော့ဘာဖြစ်လာမလဲကျွန်တော်တို့ကနှီးကုန်းပေါ့နှီးကုန်းကတိတိကျကျပြက်ပြက်သားသားမဖြစ်ဘူးပေါ့ဗျာနှီးကုန်းကလှလှပါပါမဖြစ်ဘူးဟုတ်တော့ finishing မကောင်းဘူးပေါ့အဲ့လိုပြောရမယ်နိုင်ငံတစ်ခုကိုဆေးတုတ်တာပြီးနိုင်ငံတစ်ခုကိုဆေးတုတ်တာဆေးရတော့အသစ်ဖြစ်သွားတာပဲတို့တော့နှီးကုန်းချုပ်တာမကောင်းရင်စင်းသက်ဒီဆုံးထင်းနေရတယ်ကြံတတ်တယ်ဟုတ်နော်အင်းကြီးတစ်ခုချုပ်တာဒီနှီးကုန်းချုပ်မကောင်းလို့ရှိရင်ခြိစားထွက်နေတတ်တယ်ကြက်ဒီပောက်ကဖွာနေမယ်ဟုတ်နော်ချုပ်ရိုးနည်းနည်းပါးပါးလွတ်နေမယ်ဟုတ်နော်ဒါနှီးကုန်းမကောင်းတဲ့အဲ့တော့ချင်းရစီးရဲစီးရဲအနေထားချင်းရကုန်းမအောင်နေတယ်ဒီနေ့ဒီချင်းရကုန်းမထူထောင်နေနေဒါကြောင့်မလာအသက်ခံရမယ်ဆိုရင်တောင်မှကျွန်တော်တို့ကเนาะဒီနိုင်ငံရေးအာဏာကိုစနစ်တကျလှလှပပတတ်တခတ်ခတ်လွှဲပြောင်းယူနိုင်ဖို့ဘူးလေအဲ့ဒါဘာဖြစ်လို့လဲချိန်ရောကုန်ပြီမရှိလို့မလာအသက်ခံရပြီးတော့မလာဘသူကတတ်လိုက်ပြီးဆိုတဲ့တည်င်းငါးမိနစ်အတွင်းမှာကြီးညာချက်ထုတ်တယ်။အဲ့လိုကြီးညာချက်ကဘယ်လိုအမိန့်တွေပေးပြီးတော့ဘယ်လိုကြီးညာချက်တွေထုတ်မှာလဲ။ဘယ်လိုဥပဒေကိုထုတ်ပြန်မှာလဲ။ဘယ်လိုအဖွဲ့အစည်းကိုထုတ်ပြန်မှာလဲ။ဟုတ်လို့အဲ့ဒါလည်းဒီရှိလို့လဲ။ဘယ်တက်ကဘယ်တက်ကိုဖမ်းမှာလဲ။ဟုတ်တယ်နော်။ငါးမိနစ်တွေထုတ်ပြန်။မအားလားတက်ခံပြီးရတယ်လေ။မအားလို့တက်လိုက်တာနဲ့အဲ့တက်တဲ့ကောင်ကချက်ချင်းတက်ပြီးတော့ NUD ကဘလို့စီသတင်းပုံပါလဲအဲ့လိုသတင်းပုံကနဲ့ NUD ကဘလို့အမိန့်ပေးပါလဲမြောက်ဒီကိုဘသူကဝင်ပြီးအမိန့်ပေးပြီးတော့မြောက်ဒီကနေဘလို့ညညာချက်ထုတ်ပါလဲဘယ်လိုကော်မတီဘယ်လိုအစိုးရယာယီအစိုးရကိုဖွဲ့စည်းလိုက်ပါလဲဘယ်သူတွေကိုလိုက်ဖမ်းဖို့ဘသူကအမိန့်ပေးပါလဲဘယ်သူတွေကဘသူအမိန့်ကိုနာခံရမှာလဲဆိုတဲ့ဥစ္စာကိုတိတိကျကျမဖြစ်နိုင်ဘူးအဲ့ဒါပါချက်ရောကုန်မရှိဘူးဒါစီစီအကောင်နဲ့နော်အမကောင်လို့ပြောတာမဟုတ်အကောင်နဲ့နှီးကုန်းချုပ်ညံ့နိုင်ငံကြီးရောဒီနေ့အမကောင်ဒီနေ့ဒီအချိန်မှာနိုင်ငံကြီးအရာလည်းပဲပြည်သူတွေအတီးတီးအဖွဲ့အစည်းအတီးတီးရနဲ့ယုံကြည်ကိုးစားရတဲ့ခေါင်းဆောင်တယောက်ကပေါ်တည်ပြီနော်မပေါ်တည်တိုင်းရင်သားဒီကနေပြီးတော့မှဟေးတို့အရင်တော့ကဘာမှမဖြစ်ခဲ့ပေမဲ့ NUG ကဟိုဝန်ကြီးနဲ့ဆိုရင်တော့အဆင်ပြေမှာအဲဟုတ်တော့သူနဲ့စကားပြောတာကောင်းတယ်နော်အဲ့လိုနဲ့အဲ့ဒီစကားသံကကချင်ရန်စပြောပြီးတော့ကရင်ရန်ထောက်ခံချင်းရန်သဘောတူဟုတ်နော်
ဟာကရရတယ်ဟုတ်တယ်ဆိုလို့ရှိရင်အဲ့ဒီအဲ့ဒီထက်ကထွက်ပေါက်လာတဲ့ခေါင်းဆောင်ကိုတိုင်းသားတွေကလက်ခံပါတယ်အဲ့လိုတရားမထွက်ပါဘူးအဲ့လိုပဲအဲ့လိုထွက်လာပြီဆိုလို့ရှိရင်လည်းပဲအပုတ်နဲ့အတင်းပြောခံမှုလို့ရှိစရာကြောင်းရှိအမေစုလို့ပေါ့ဟုတ်လို့အမေစုလို့ဒါနိုင်ငံရေးအဲ့ဒါဗာလဲဆိုကျွန်တော်နိုင်ငံရေးနဲ့ပဲကျွန်တော်မြန်မာနိုင်ငံရဲ့အထက်နိုင်ငံရေးပြဿနာကတိုင်းရင်းသားတွေရဲ့ယုံကြည်မှုရဖို့ဖြစ်တယ်ဒါကိုကျွန်တော်တို့ကဒီနေ့အထိမတီးဆောက်နိုင်ဒါကိုပြည်သူတွေလည်းသိတယ်တိုင်းသားခေါင်းဆောင်တွေလည်းသိတယ်နိုင်ငံတကာလည်းသိတယ်ဒါကြောင့်လည်းနိုင်ငံတကာကလက်ရှိ legitimate တဲ့လို့ခေါ်ရက်ဟုတ်နော်ရွေးကောက်ပွဲအောင်မြင်တဲ့ certificate ရထားတဲ့အစိုးရကိုနိုင်ငံတကာတကယ်မထောက်ခံနေတာဖြစ်တယ်ရှင်းရှင်းလေးပဲကျွန်တော်တို့အမြင်ကတော့ NUCC ကဘာတွေလုပ်ပြီးဘာတွေဖွဲ့ပြီးဘာတွေလုပ်နေလဲတော့ကျွန်တော်မပြောတတ်ဘူးတိုင်းသားတွေစကားပြောရမှာ၃မျိုးပဲရှိစကား၃ခုပဲရှိချင်းချင်းဝေးတွေပါပြောနေတယ်။နံပါတ်1ခွက်ထွက်ခြင်းခွက်ထွက်။နံပါတ်2ဘယ်လိုကိုယ်တနက်ကိုကင်ပြီးတော့ဆက်ပူပေါင်းမယ်ဆိုလဲကိုယ်ပိုင်တက်မတော်ထားပြီးတော့ concentrate ပုံစံပူပေါင်းခွင့်ရှိရ။နံပါတ်3တခုတည်းသောပြည်တော်စုတက်မတော်လဲထားပြီးတော့နော်တခုတည်းသောပြည်တော်စုတက်မတော်လဲထားပြီးတော့ပြည်နယ်အသီးသီးကကိုယ်ပိုင်စစ်တပ်မထားတော့ဘဲနဲ့ပူပေါင်းတဲ့ Federal စနစ်ကိုသွားမလား။ဘယ်လိုလဲသွားသွားဒီဒီလမ်းသုံးခုလုံးကိုငါတို့ကသဘောတူတယ်အခုလောလောဆယ်မင်းအောင်လာတော့တိုက်ရအောင်ဆိုပြတယ်ဟုတ်နော်အသေးသေးလေးနန္ဒပြေတက်မတာလေးဟိုချာတာဆိုဒီမှာဒီချာတာဆိုဒီမှာဒီလူမျိုးစုဆိုဒီမှာဒီပြည်နယ်ကြီးနန္ဒမိတ်ဆိုဒီမှာဘယ်လိုပြီးမှာလဲပြီးနော်ဒေါ်လာကြီးပြီးရင်ခွက်ထွက်ခြင်းတူခွက်ထွက်ခွက်မထွက်ခြင်းဘူးကိုပဲစစ်တပ်ကင်ထားပြီးမှပူတွဲနေမယ်ဆိုတော့နေဟုတ်ပြီနော်ဒါမှမဟုတ်လို့ရှင်တခုကြီးတော့စစ်တပ်နဲ့အလုံးပူပေါင်းပြီးသွားမယ်ဆိုတော့သွားဒါမှမဟုတ်ရင်ဟုတ်လားလုံးဝလူမျိုးကိုအခြေခံတော့ပဲဒေသအနေထားကိုပဲအခြေခံတဲ့ဘက်တရီလုတ်ချင်တယ်လို့လောဆယ်မင်းအောင်လာတယ်ဒါကိုငါတို့ကသဘောတူပြီးခရီးပေးတယ်ဆိုစကားလို့ပြောအဲ့လိုပြောရဲတာနဲ့လဲတစ်ဖက်ကဟာဒီကောင်တတ်တည်းရှိရဲ့နော်ညီမတမိုင်းတစ်ချောင်းမှာဘယ်သူမှဒီစကားမျိုးမပြောရဘူးမပြောဘူးဘယ်ကောင်းဆောင်မှမပြောဘူးအာခုဒီဗမာကောင်းဆောင်ပြောရဲပြောဘူးတယ်ဒီလူနဲ့ဆိုတော့တို့ဖြစ်မှာဆိုရုပ်ကြီးချက်ကတခါရအောင်အဲ့ရသွားတယ်တို့ကမခွဲတော့ဒူနေမဖြစ်သွားဒီလိုလားမလားနော်ဒီလိုလားအဲ့တော့မိမခေါ်သူလို့ကြီးသားတကားပြောသူလို့ပေါ့ဗျာနော်ကဲညီမလေးကိုကြီးရမျိုးချစ်နေပြီနော်အဲ့တော့လာကျန်တယ်ဆောက်မနေနောက်ဆုံးရောက်လေတို့နှစ်ယောက်ပဲပေါင်းအောင်ပါခုပဲလာလိုက်ခဲ့ဟဲ့ဟုတ်ပြီနော်ဒါမှမဟုတ်လေကြီးသားတကားပြောတဲ့အစ်မအနည်းငါတော့ရမ်းချစ်နေပြီငါ့ကိုယုံလားအနည်းငါအဖေနဲ့တိုင်ပင်လိုက်အဖေကတော့လာငါ့ကိုငါကြိုက်တယ်လို့ယူလို့ပြောတယ်ဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုဆိုတော့တတာပဲအမိမမြူနေတော့ယောက်ျားမြေမိမမြူနေတော့အာမကွာယူပြီးတက္ကကောင်းရောက်ပြီတမတ်တာဟုတ်ပြီနော်အဲ့ဒါဘာလဲဆိုကိုယ့်ကိုယူချက်မရှိဘူးယောက်ျားကငါနဲ့ပေါင်းအောင်ပါပဲနော်ငါကတော့ကြိုက်တယ်သူ့ကိုသူကတော့ယောက်ျားပီတာတယ်နော်တွဲလာတဲ့သုံးနှစ်တာကလာတယ်မှာဘယ်လိုကာတာရိုက်တယ်ရှိတယ်နောက်ဆုံးတော့အဖေနဲ့မေကသင်ပါဟုတ်ပြီနော်အဲ့ကြတော့ငါဒီငါသူ့ကိုငါချစ်လို့လိုက်သွားသူကဘလို့ပဲပြတဲ့ဟိုရဲ့ပဲနေရအလိုတခါအထုပ်ပါပါမပါပါတခါလိုက်လာတော့မိမကြီးကအဆင်ပြေဟုတ်ပြီနော်ဟောကွန်ပျူတာရှင်ကိုယ်ရောဒီမှုရှိအဲ့လိုမိမမျိုးကိုကလေးသုံးယောက်နဲ့ထားခဲ့လေရတယ်သူကသူ့အောင်ရှာညံပြေးပြီးတော့မှာဟုတ်ပြီနော်ဖေဖေနဲ့တိုင်ပင်လိုက်ပါအောင်ညီမမေနဲ့တိုင်ပင်လိုက်ပါပြီဆိုတော့တတ်တာမယူလဲတော့ဟုတ်တော့ယူပြီးပြတ်တာအဲမ်းမြန်းမှာနော်အဲ့တော့စီဝါရေးပဲလှုပ်လို့နိုင်ငံရေးပဲလှုပ်လို့လင်းမြားကိစ္စပဲဖြစ်တယ်တတ္တိရှိရလို့ပဲအကူချင်တယ်ဟုတ်တယ်နော်တူတူပါပါတူတူပါပါပဲနော်ညီမလေးလာကွာတက်ကွန်တော့အောင်ဟုတ်လား
မဟုတ်ဘူးလေလိုက်ပြန်လေးအကိုဒါပေမဲ့လည်းအကိုညီမကိုဘယ်တော့လက်ထပ်မှာတော့ဟာမင်းကွာငါအလုပ်ကလည်းမရှိသေးဘူးဟာပါဘာဖြစ်ညာဖြစ်သလိုရှိရင်တော့အဲ့ရမလဲပြန်လိုက်မလို့အဲ့ဒါမလိုက်တော့ဘူးကောမလေးကဟုတ်ပြီနော်တတိမမရှိတာเนาะစားတာစားတယ်ဗာကလေးမှမပေးခဲ့ဘူးလူကလိုက်မှာဘူးလိုက်ဘူးเนาะလူကြီးကဇွတ်မှကြိုက်တာเนาะဇွတ်မှကြိုက်တာเนาะဟာတကယ်တတိရှိတာပဲလုံမယ်ဆိုတဲ့အရာတွေကိုတကယ်လုံမှာပဲเนาะအဲ့ဒါဆိုရင်တတိရှိရဆိုတော့အကူချင်ဒီတော့တရားပါတယ်တွေ့ထူပါမရှိပါဘူးဟောနိုင်ငံကြီးကကျွန်တော်တို့အခုခီးမပေါက်ဘူးဘာကြောင့်ခီးမပေါက်တယ်လဲဆိုလို့ရှိရင်เนาะလက်ရှိမြို့သားညီညီရဲ့အစိုးရကိုတိုင်းရင်းသားတွေကနေပြီးတော့เนาะလုံလုံယုံကြည်အားကိုးတယ်ဆိုတဲ့လက္ခဏာကိုမတွေ့ရဘူး relationship ကောင်းကောင်းမွန်မွန်မတွေ့ရဘူးเนาะနောက်တစ်ခုကရိုးသားစွာမဝန်ခံဘူး NUCC ကပြောမှဆိုရင်တော့ထိုင်းနိုင်ငံဘရင်သမီးလိုပဲဒီလားမတည်သေးဘူးတဲ့ဒါပေမဲ့ဘယ်တော့မှပြန်ရှင်းလာမှာမဟုတ်တော့ဘူးစေးဥပမာအဲ့တော့ကျွန်တော်တို့ကဘယ်လိုပြောရဆိုတော့ဒီကအလုံးမဖြစ်ရင်အလုံးမဖြစ်ရင်အလုံးမဖြစ်တဲ့ဟာเนาะဘာလို့ဆက်ပြီးတော့ဒီမှာလုံနေပါလဲလွတ်ရွှတ်တဲ့ချင်းကုန်းတယ်လीเนาะလွတ်ရွှတ်တဲ့ချင်းကုန်းတယ်အဲ့တော့နောက်တစ်ခုကကျွန်တော်ပဲတခြားနားမလည်ရတာတော့မသိဘူး NUCC ရဲ့အဓိပ္ပာယ်ပါလေသိလားအမျိုးသားညီညွတ်ရေးအတိုင်းပင်ခံကောင်စီရဲ့ဒီနေ့ NUCC ကို NUG ကဘာတွေတိုင်ပင်ပြီးတော့ NUCC ရော NUG ကိုဘာတွေအကြံပေးပြီးတော့ NUG ကို NUCC ကဘာတွေထိန်းကျောင်းနေတော့အခုကျွန်တော်တို့ကလည်း NUG ရ NUG ရဲ့လောက်ရတွေကိုမကျင့်တဲ့အခါမှာတန်တရားရှိတဲ့အခါကျွန်တော်ဘုဒ္ဓသာတရားမှာတော့NUC သွားတန်ရလာအဲ့တော့အမျိုးသားညီညွတ်ရေးအကြံအတိုင်ပင်ခံကောင်စီကဘယ်သူတွေအတိုင်ပင်ဖို့လဲတိုင်ပင်တဲ့လူတွေကတိုင်ပင်တဲ့လူတွေရောတိုင်ပင်လားအကြံပေးတဲ့လူတွေရောအကြံပြုလားဆိုတဲ့အစားလဲကျွန်တော်တို့စဉ်းစားလို့မရဘူးအဲ့လိုမျိုးတွေ့နေရကျွန်တော်အစားကလေးပြောရအောင်ကျွန်တော်ကအများကြီးမရှိဘူးဆရာပြေကိုဖြတ်သိမ်းလိုက်ဖူးလွတ်တော်လွတ်လိုက်ဟုတ်လားဆရာပြေလည်းဒီလိုပဲအန်ယူဂျီလည်းဒီလိုပဲဟုတ်လားမစ္စတာဘေဒူဝါအန်ယူဂျီမှာဘာဖြစ်ပြီးရောအဲ့မစ္စတာဘေဒူဝါရဲ့ဆရာပြေမှာဘာဖြစ်နေပြန်ဟုတ်ပြီနော်ဒါကြီးအဲ့တော့မကြောက်အဲ့တော့နောက်တစ်ခုကအချင်းချင်းကြာလာပြီချင်းကြာလာတဲ့ခါမှာနာစီအပြေစာဖူးလွတ်တော်လုပ်တယ်ဆိုမှသာလေဒီလူကိုစားပြနေတယ် NUCC ဒီဘလုံးမလက်တွေ့မကြဘူး NUCC ရမှာငပိရပါနေအဲ့တော့တောင်သုံးခုအဖွဲသုံးခုခွဲမှာဖြစ်တယ်တစ်ဖွဲအဖွဲအောင်မဟုတ်ဘူးဖက်ဒရယ်ရကော်ပိုရိတ်မှာဖက်ဒရယ်မဟုတ်တယ်လို့မထက်နဲ့လीဟုတ်နော်ဖက်ဒရယ်ရကော်ပိုရိတ်မှာတိုင်းရင်းသားလို့ဘာမှမထက်နဲ့တိုင်းရင်းသားတွေရဲ့စံတောက်ဘယ်သူကမလွန်မှုနဲ့စီအပြေကလည်းမလွန်မှုနဲ့အန်ယူဂျီကမလွန်မှုနဲ့ဘယ်သူမှမလွန်မှုနဲ့ဟုတ်ပြီနော်ဒါတိုင်းရင်းသားတွေရဲ့စံတောက်အစ်စ်မှပေါ်ဖို့အတွက်ဆိုရင်အဲ့ဒီမှာဘယ်သူမှပါကြအကြောင်းရှိဘူးသူတို့အလုံးလက်မှတ်ထိုးပြီးတော့ဒါကျွန်တော်တို့သဘောတူထားပြောဆိုပြီးပြီဟုတ်ပြီနော်အဲ့တော့လိမ္မော်ရဲမှာငပိပါနေမှာတော့ခွက်ပါလဲပြမှာအနက်မှာပြောင်းမှာအစ်စ်ပြန်ချောင်းမှာရမှာပေါ့ဒါကိုစားထိုင်လိုက်ကြားထိုင်လိုက်လုံးလို့မရဘူးနော်အဲ့တော့နိုင်ငံရေးရခီးရောက်ခြင်းလေဆိုရင်တိုင်းသားတွေရဲ့နော်တိုင်းသားလူမျိုးစုတွေရဲ့ယုံကြည်မှုကိုတည်ကြအောင်ပြီးဆောင်မယ်ဒါနိုင်ငံရေးရခီးမြောက်တာအဲ့လိုပဲဒီတော်လိုင်းမှာအတိတိပါဝင်နေတဲ့သူတွေရဲ့ယုံကြည်ကိုးစားမှုလည်းရောက်နေရမယ်ဥပမာစီရီယံပေါ့ဟုတ်ပြီနော်ဒီစီရင်เนี่ยဒီတော်လန်ရေးကိုเนาะထိတ်ကနေဥဆောင်ပြီးသူစထွက်ပြီးပါလာเนาะလူတိုင်းอ่ะဟလာ
နေစရာမရှိတဲ့လူအစိုးရရုံငန်းကတ်နေတဲ့လူအစီရင်လုပ်တာပဲเนาะစီရင်ကိုကြည့်လိုက်ပေါ့ဒီကြော်လိုင်းရဲ့အစကိုအုံနဲ့ကျင်းတဲ့ဘဝတစ်ခုလုံးရင်းနေပြီးတော့တချို့ဆိုရင်ပင်စင်သွားတော့မယ်ဟုတ်နော်အဲ့ဒါကြီးကဘဝတစ်ခုလုံးပြစ်ပြီးတော့ဝင်လာတဲ့စီရင်ဆိုရဲ့လူအဖွဲ့အစည်းရဲ့ယုံကြည်မှုရောရအောင်တိဆောက်နိုင်ပြီလားဒီတော့လည်းရဲမှာတော့ CDN ကိုစနစ်တကျနေရာပေးချထားတာရှိရလားဒီ CDN ရဲ့အကြံဉာဏ်တွေကိုထုတ်ယူသုံးစွဲရလားထပ်ပါနေတယ်မထပ်ပါနေတာခဏလေးပြောအခုတော့ CDN ဆိုတာကဒီတော့လည်းမှာဘာမှမဖြစ်တယ်လို့ဘာမှအရေးမကြီးတယ်လို့ဖြစ်သွားတယ်စီရီယန်တွေကအားလို့အားမရနေတဲ့စီရီယန်တွေကတော်လိုင်းရဲ့ပြဿနာကဘယ်လိုဖြစ်အမြင်ခံလာရတယ်ဒါတော်လိုင်းကြာချင်းအားမရသေးဘူးဟုတ်ပြီနော်အဲ့တော့ဒီတော်လိုင်းရေးကိုဥဆောင်ဖို့ဒီတော်လိုင်းရေးကိုအစပြုဖို့အတွက်တကယ့်ကိုအုံနဲ့ကျင်းတဲ့အင်အားကြီးထွက်လာတဲ့ဥစ္စာကိုလည်းပဲကြောက်ကြည့်မှုပြည်တယ်ဟုတ်နော်ကဘာကိုအလူခံဖို့လောက်ပဲနမဲစီရင်သုံးကျင်တာဖြစ်စီဒီအိုနမဲတက်မှအကျမ်းမဖက်တဲ့အကျမ်းမဖက်တဲ့စီဒီအိုနမဲတက်မှပတ်စံဆာလို့ကောင်းတယ်အလူခံလို့ကောင်းတယ်တနက်ဝယ်ဖို့ဆိုအလူရမှာမဟုတ်ဘူးအဲCDN ဆိုတဲ့နာမည်ကိုခေါင်းစဉ်တက်မှာ